9တလုံးပေါ့နော်ကဲဒါကတော့ဒီ495ထွက်တဲ့ဟာပေါ့နော်အဲဒါဆိုလို့ရှိရင်ကျွန်တော်ဒီတစ်ပတ်အတွက်ဟာကြည့်လိုက်ရအောင်ဗျာအားလုံးပဲမင်္ဂလာပါဒီနေ့ကတော့ကျွန်တော်ကီးနဲ့အတွဲလေးပေါ့နော်အဲ့ဒါလေးတင်ပေးလိုက်မှာပေါ့နော်ဒီကီးကတော့ဆက်မှတ်မယ်လို့တော့ထင်တာပဲဗျာအဲကြောင့်မလို့ဒီကီးတော့ထိအောင်ထိုးစေချင်ပါတယ်လို့နော်ကဲဒါဆိုတော့စလိုက်ကြအောင်ပေါ့နော်ကဲလို့စိတ်ဝင်စားရင်တော့ဗီဒီယိုဆုံးဖြတ်လိုက်ကြည့်ပေါ့နော်ကိုတို့မှာပေါ့နော်အပန်းမကျင်ကျွန်တော်ရဲ့ channel လေးကို subscribe လိုက်တယောက်တစ်ချက်လောက်နှိပ်ခဲ့ပေးပါလို့တောင်းဆိုပါတယ်ကဲဆိုတော့ကဒါကတော့ဟိုပါပေါ့နော်ဒါကတော့3ညခုခွန်ထွက်တဲ့အပတ်ပေါ့နော်ဆိုတော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာထိတ်ကိုယူမယ်ပြီးသွားရင်နောက်ပိတ်ကိုနှစ်ခါယူမယ်ပြီးရင်ပုံတေ9နဲ့တစ်ခါပေါင်းမယ်ဒီမှာဆိုလို့ရှိရင်6ရဲ့ဒီမှာဆိုနှစ်ခါဆိုတော့4ပေါ့နော်6နဲ့4နဲ့ပေါင်းတော့10ပေါ့နော်10ဆိုတော့ဒီမှာ9နဲ့ပေါင်း19ဆိုတော့9တုံညာတေယူမှာပေါ့နော်9တုံညာတေဆိုတော့တုံညာခွန်ဆိုတော့ဒီမှာတုံညာတစ်လုံးပေါ့နော်ကဲအောက်မှာဆိုလဲထိုးနီး၎င်းပဲပေါ့နော်ဒီမှာဆိုလို့ရှိရင်တုံညာရဲ့ခွန်နှစ်ခါယူမယ်ခွန်နဲ့ခွန်ပေါင်းတော့14နဲ့9နဲ့ပေါင်းတော့23ပေါ့နော်23ဆိုတော့ကျွန်တော်တို့တွေက345လို့ယူမှာပေါ့နော်345ပေါ့နော်345ဆိုတော့ဒီမှာထွက်တာက38ခွန်ပေါ့နော်ထွက်တာ38ခွန်ပေါ့နော်38ခွန်ဆိုတော့ဒီမှာ3တလုံးပေါ့နော်ပြီးရင်ဒီမှာဆိုလို့ရှိရင်3ပေါ့နော်ဒါအနောက်ဘက်ခွန်ဆိုတော့9နဲ့9နဲ့ပေါင်း14နဲ့3နဲ့ပေါင်းတော့18ပေါ့နော်18နဲ့9နဲ့ပေါင်းတော့26ပေါ့နော်26ဆိုတော့6ခွန်8ပေါ့နော်6ခွန်8ပေါ့နော်6ခွန်8ဆိုတော့အဲ့ဒီဘက်မှာထွက်သွားတာကခွန်3ညပေါ့နော်ခွန်3ညဆိုတော့ဒီမှာခွန်တစ်လုံးပေါ့နော်ခွန်3ညပေါ့နော်ဒါကတော့ပေါ့နော်လူတစ်တွေကိုပြပေးတာပေါ့နော်ကြိုက်ရင်လည်း3ပေါ့နော်မကြိုက်ရင်လည်းသဘောပါပဲလို့ကျွန်တော်ကတော့ကြိုက်မကြိုက်ကျွန်တော်ကတော့တင်နေမှာပဲဗျာဝါသနာကြီးကကျွန်တော်တင်နေမှာပဲကျွန်တော်အားပေးခြင်းလည်းရပါတယ်လို့အားမပေးခြင်းလည်းရပါတယ်လို့နော်ဆိုတော့ဒီမှာဆိုလို့ရှိရင်ခွန်အနောက်ဘက်က3ညဆိုတော့ခွန်နဲ့3ညနဲ့ပေါင်းတော့9ပဲပေါ့နော်9နဲ့9နဲ့ပေါင်းတော့16ဆိုတော့ဒီမှာလည်း6ခွန်8ပဲပေါ့နော်6ခွန်6ခွန်8ဆိုတော့ထွက်တာက184ပေါ့နော်184เนาะ184ဆိုတော့ဒီမှာ8တလုံးပေါ့နော်ဒါကတော့အရင်ဟာတွေကျွန်တော်တွက်ပြတာပေါ့နော်ကဲပြီးလို့ရှိရင်ဒီမှာဆိုလို့ရှိရင်တက်ပေါ့နော်အနောက်ဘက်က4ဆိုတော့4နှစ်ခါပေါင်းတော့8တစ်ခါပေါင်းတော့1နဲ့ပေါင်းတော့9နဲ့9ပေါင်းတော့18ပေါ့နော်18ဆိုတော့893ညပေါ့နော်893ညဆိုတော့ထွက်တာကဒါခုပြီးခဲ့တဲ့ပတ်ထွက်သွားတဲ့ဟာပေါ့နော်495ဆိုတော့ဒီမှာ9တလုံးပေါ့နော်ကဲဒါကတော့ဒီ495ထွက်တဲ့ဟာပေါ့နော်အဲဒါဆိုလို့ရှိရင်ကျွန်တော်ဒီတစ်ပတ်အတွက်ဟာကြည့်လိုက်ရအောင်ဗျာကျွန်တော်ကတော့ဆက်မှန်မယ်လို့တော့ထင်တာပဲဗျာနော်ဒါပေမဲ့ချိန်ပြီးသုံးသိချင်ပါတယ်လို့နော်ကြိုင်းမှာပဲသုံးပါလို့ကဲဒီမှာဆိုလို့ရှိရင်4ရယ်5ရယ်နှစ်ခါပေါင်းတော့5နဲ့5ပေါင်း10နဲ့4ရယ်ပေါင်း14နဲ့9နဲ့ပေါင်းတော့23ပေါ့နော်23ဆိုတော့345ပေါ့နော်345
345ဆိုတော့ဒီတစ်ပတ်တော့ဘာဖြစ်မလဲမနော်စောက်ကြည့်ရမှာပေါ့ဒါကတော့သလုံးကတော့ပြေချပေါက်လာမှာပါလို့နော်ကဲဒီကီးတော့ထိအောင်ထိုးသေးရှင်ပါတယ်ဗောနော်ကီးက3လုံးဆိုတော့ကဲဒါဆိုလို့ရှိရင်ကျွန်တော်နောက်တနည်းပြမယ်ဗျာဒီမှာ345ကတနည်းဗောနော်ဒီမှာဆိုလို့ရှိရင်ဒါတနည်းဗောနော်ဒါကတော့ကျွန်တော်ပြီးခဲ့တဲ့ပတ်တင်ပေးထားတာဗောနော်ဒီဟာအရင်ဗီဒီယိုမှာရှိပါတယ်လို့ဟိုကဒီမှာအဲ့တော့မှ93လားမသိပါဘူးဟုတ်တယ်93ဆိုတော့ပြီးခဲ့တဲ့ပတ်ထွက်တာ495ဗောနော်93ကီးပတ်တော့5တလုံးပါတော့ကဲဒီမှာဆိုလို့ရှိရင်ကျွန်တော်တို့တွေကဒါဗောနော်ထိုင်းထီရဲ့အရှိထိုင်းထီမှာတရဝင်ထီမှာ6လုံးရှိရဗျာတချို့တွေဦးတည်းမသိသေးဘူးเนาะအဲရှင်းပြတာဗောနော်တည်တဲ့လူတော့ကျွန်တော်မပြောပါဘူးမတည်တဲ့လူတွေအတွက်ပါလို့ဆိုတော့ထိုင်းထီမှာ6လုံးရှိရဗျာဒီအနောက်3လုံးကတော့ကျွန်တော်တို့ဒီထွက်ကနေဗောနော်အဲ့ဒါကိုယူတာဗောနော်ဆိုတော့ဒါအရှိ3လုံးဗောနော်အဲ့ဒါကိုကျွန်တော်တို့ကအရှိ3လုံးရဲ့အလဲရဲ့ပြီးတော့အပိတ်ရဲ့ကိုပေါင်းပါဗောနော်ဒီမှာဆို3ညနဲ့9နဲ့ပေါင်း9ဆိုတော့ကျွန်တော်တို့68တို့99တို့မယူရနဲ့နှစ်ဆလျှော့ယူလိုက်ဗျာ9ဆိုတော့68ခွန်ပေါ့နော်6ခွန်လို့ယူမှာပေါ့6ခွန်ဆိုတော့ထွက်တာ3ညခွန်ဆိုတော့ဒီမှာခွန်တစ်လုံးပါတာပေါ့နော်ဒါလူတစ်တွေအတွက်ကျွန်တော်တွက်ပြရပါတော့လူတစ်တွေကိုလည်းကြည့်ရှုပြီးလို့ကျေးဇူးများတင်ပါတယ်လို့ကဲဒီမှာဆိုလို့ရှိရင်3နဲ့6ပေါင်း9ပေါ့နော်9ဆိုတော့ဒီမှာလည်း6ခွန်ပဲပေါ့နော်9ခွန်ပဲပေါ့နော်9ခွန်ဆိုတော့8ပတ်ထွက်လာတာ38ခွန်ပေါ့နော်38ခွန်38ခွန်ဆိုတော့ဒီမှာလည်းခွန်ပဲပေါ့နော်ကဲပြီးရင်ဒီမှာဆိုလို့ရှိရင်3ညနဲ့9နဲ့ပေါင်း9ဆိုတော့ခွန်6 5ပေါ့နော်ခွန်5ပေါ့ခွန်5ဆိုတော့ထွက်တာကခွန်3ညပေါ့နော်ခွန်3ညခွန်3ညဆိုတော့ဒီမှာလည်းခွန်ပဲပေါ့နော်ခွန်ကတော့ဇက်တိုက်ပဲကဲပြီးရင်ဒီမှာဆိုလို့ရှိရင်ခွန်နဲ့3ပေါင်း30ပေါ့နော်30ဆိုတော့ကျွန်တော်တို့တွေက3ညဆိုတော့3ည98ပေါ့3ည8ပေါ့နော်3ည8ဆိုတော့အဲ့ဒီဘက်ထွက်လာတာက184ပေါ့နော်184ဆိုတော့ဒီမှာ8တလုံးပေါ့နော်ကဲပြီးရင်ဒီမှာဆိုလို့ရှိရင်8နဲ့9နဲ့ပေါင်း15ဆိုတော့5453ပေါ့နော်ဒါကကျွန်တော်အခုပြီးခဲ့တဲ့ဘက်ထွက်တင်ထားပေးတာရှိတယ်ပေါ့နော်တကယ်လို့မယုံဘူးဆိုလည်းအရင်ဗီဒီယိုမှာဝင်ကြည့်လို့ရပါတယ်လို့နော်ကဲဒီမှာဆိုလို့ရှိရင်53ဆိုတော့ထွက်တာကအခုဒါပြီးတဲ့ဟာထွက်သွားတာပေါ့နော်495ဆိုတော့ဒီမှာ5တလုံးပေါ့နော်ကဲပြီးရင်ဒီတစ်ပတ်အတွက်ပေါ့နော်ဒါခုလာမဲ့73ချိန်အတွက်ပေါ့နော်73ချိန်အတွက်ကဒီမှာဆိုလို့ရှိရင်9နဲ့1နဲ့ပေါင်း6ဆိုတော့654လို့ယူမှာပေါ့နော်64ပေါ့နော်ကဲတကယ်လို့ပေါ့နော်အဲ့ဒီကီးနှလုံးလုံးမှန်မယ်ဆိုရင်ပေါ့နော်ဒီမှာ345တလုံးရယ်64တလုံးရယ်ပေါ့နော်345ရယ်64အဲ့ဆိုတော့ပေါ့နော်ပါရမယ်ဆိုတော့36 34 46 44 56 54ပေါ့နော်အဲ့3တွဲတော့ရမှာပေါ့နော်အဲ့6တွဲရှိတာပေါ့နော်တကယ်လို့ဆက်မှန်ရင်ပေါ့နော်ဒီတွဲလာမှာပေါ့အားလုံးပဲပေါ့နော်ကြိုင်းမှာပဲ3ပါလို့ပြောချင်ပါတယ်ကဲဒါတော့အခုလာမဲ့
16ရက်9လ2026တော့ပေါ့နော်345ကီတစ်လုံးရှိမယ်ပြီးရင်64ကီတစ်လုံးရှိမယ်အဲ့နှလုံးလုံးဆက်မှတ်ရင်တော့ဒီအတွဲရှိမှာပေါ့နော်ဒါဆိုလည်းဒီလောက်ပါပဲအလုံးကျေးဇူးတင်ပါတယ်ဗီဒီယိုဆောင်ကြည့်ပြီလို့နောက်ဗီဒီယိုတစ်ခုမှထပ်ပြီးတွေ့ကြပါမယ်လို့